ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ချစ်ပရိသတ်ကြီးတို့အတွက်ဝါလာတယ်လို့ဝေဖန်ခံနေရတဲ့နောက်ကွက်ကသူမရဲ့လူမသိသူမသိဖြစ်နေတဲ့အခြေအနေကိုရင်ဖွင့်လာခဲ့တဲ့မြတ်သူသူရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့မြတ်သူသူကတော့ပရိသတ်တွေရဲ့အချစ်ခင်မှုကိုအပြည့်အဝရရှိထားတဲ့ပရိသတ်အချစ်တော်မင်းသမီးချော်လေးတစ်လက်ပဲဖြစ်ပါတယ်နော်မြတ်သူသူကတော့အောင်မြင်တဲ့သူတယောက်ဖြစ်တာနဲ့အညီအကြောင်းမရှိအကြောင်းရှာဝေဖန်တိုက်ခိုက်တာတွေကိုခံနေရပြီးအဖြစ်ဆိုးစရာရယ်လို့မရှိတဲ့အတွက်မြတ်သူသူကိုရမ်းဝလာဆိုပြီးဝေဖန်နေခဲ့ကြပါတယ်နော်မြတ်သူသူကတော့ခုလိုသူမဝလာရတဲ့အပေါ်ဝေဖန်နေတဲ့အတွက်သူမရဲ့ခံစားချက်တွေကိုခုလိုပဲသူ့ရဲ့လူမှုကွန်ရက်စာမျက်နှာကနေရေးသားထားခဲ့ပါတယ်စိတ်ထဲပြောပြချင်တာလေးရှိလို့ဒီပို့လေးတခုတင်ပြရစီနော်ဘဝတူလေးရှင်စိတ်ကြိုက်ရှဲလို့ရပါတယ်နော်မြတ်သူကိုတွေ့ရင်အမရမ်းဝလာတာပဲဒီအတိုင်းနေတော့မှားလာလို့ဘလို့ပုံကြီးဖြစ်သွားတာလဲတို့အရင်ကပိန်နေနော်စသည်ဖြင့်အမျိုးမျိုးသောအပိကရဲ့စကားပေါင်းစုံအတွက်နောက်လာမှာဝိပြန်ချပြပါမယ်မြတ်သူအခုဝလာပါတယ်မှန်ပါတယ်ဘဝမှာအခုအသက်ရွယ်သည့်ဘဝဆုံးကာလတွေလို့ပြောလို့ရပါတယ်နော်အရင်ကပေါင်ကျင်း120ကအလွန်ဆုံးဆိုပေမဲ့အခုပေါင်ကျင်း145ရှိပါတယ်မြတ်သူကရောနုပညာအလုံးလုံးနေတဲ့သူတယောက်ဖြစ်နေရတဲ့ဒီလောက်ဝါလာတာကိုလူကြည်နေပါမလားဘာလို့ခုလောက်ထိဝါသွားလဲအဖြေကိုအရင်ကမရှင်းပြခဲ့ခြင်းခဲလို့ဝါလာတယ်ပြောရင်စိတ်ချမ်းသာလာလို့ပဲရီမောပြီးဖြေခဲ့ပါတယ်ရေထဲမှာခံစားရတာတော့အမှန်ပေါ့လीနော်ဒီနေ့တမန်မြတ်သူတို့မိန်းကလေးတဘောကဓမ္မရာလာတဲ့ကိစ္စတွေကိုတတိမထားပဲကောင်းချော်ရမျိုးတွေကိုနှစ်ချီလုံးမဲ့လုတ်ခဲ့ပြီလို့တွေးလုံးတဲပြီးခွဲစိတ်မှုလုတ်ခဲ့ရပါတယ်เนาะကိုဗစ်ကာလအတွင်းစိတ်ယုံတက်ခဲ့ရတာမို့ကိုခံအားနဲ့မှကြောက်လို့အစာလည်းရှောင်ခဲ့ရပါတယ်အစာလည်းမရှောင်ခဲ့ရပါဘူးเนาะဒါပေမဲ့အခုထိသမင်းအစာထိုးပြီးဝါဥကြာစံပဲစားနေတာပါပဲဘိုက်နေချက်မှပေါက်ဖောက်ပြီးခွဲစိတ်မှုလုတ်ထားရတာမို့လေးကျင့်ခံလဲလုံးလို့မရပါဘူးဒီကြားလဲသွေးလုံးတည်နေတာကပေါက်သွားလို့ရှင်းထုတ်သွားပြီမဲ့တိမ်နေရမှာစပော့တွေဆက်ရှိနေလို့ဟော်မုန်းစီတွေတွင်းရပါတယ်ဒီအတွက်ဘဝမှာတစ်ခါမှမရဘူးတဲ့ပေါင်ချင်အထိရောက်ခဲ့တာပါဒါအရင်များထူးဆန်းသွားလို့လားတချို့မျိုးသမီးတွေဆိုလဲသူတို့ခန္ဓာကိုဖွဲ့စည်းပုံအရဘလောက်ဝိတ်ချချမကြတဲ့သူမျိုးတွေလည်းရှိကြပါတယ်ဒါလောင်စရာလားရှင်လူတယောက်ကဝါရပိန်တာထက်ကျဲမှာဘူးစိတ်ချမ်းသာဘူးကအဓိကလိုပဲမျက်သူမြင်ပါတယ်ကိုကတော့လွယ်ပြောလိုက်ကဲရလိုက်ပြီမယ်ပြောခံနေရသူနေရာမှာတော့ဘလို့ခံစားရမလဲကိုချင်းစာပေးတတ်ကြရင်တိတ်ကောင်းမှာပဲမျက်သူလည်းနေရောက်နေလို့ဝေချဖို့အတွက်မပြင်းစင်ဖြစ်သေးပါဘူးနော်ချစ်လို့ပြောကြတဲ့သူတွေအတွက်လည်းမကြခင်ရန်ကုန်ပြန်ရောက်တာနဲ့ဝိတ်ပြန်ချပေးမှာပါကဲရတဲ့သူတွေအတွက်လည်းကျေးဇူးပါပဲလူတယောက်ရဲ့ဖြစ်သွင်းမှုပိန်နာဝါတာတဲ့လူပဝင်ခြင်းအတွက်အကျိုးမရှိတဲ့သူမဖြစ်ရင်တော်ပါပြီပင်ပင်ဝဝဆစ်ချမ်းသာဖို့အဓိကပါပဲကောင်းမလေးတို့ရေဆိုပြီးသူ့လိုဝေဖန်ခံနေရတဲ့မိန်းကလေးတွေကိုလည်းအားပေးထားခဲ့ပါသေးတယ်ပိတ်သက်ကြီးရဲ့